ရုရှားနိုင်ငံအနေဖြင့်ယူကရိန်းပြည်ပခရင်၎င်း၏ဖြစ်တည်မှုအပေါ်ချင်းချောင်းခံရတဲ့အခြေအနေသို့ရောက်ရှိမှသာနျူကလ িয়ার လက်နက်ကိုအသုံးပြုသွားမည်ဟုကယင်မလင်ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့စ်က CNN ၏နိုင်ငံတကာသတင်းဌာနသို့မတ်လ22ရက်တွင်ပြောကြားခဲ့ပါသည်ကျွန်တော်တို့မှပြည်ရင်းလုံခြုံရေးနှင့်ပတ်သက်တဲ့သဘောထားအမြင်တွေရှိပြီးလူသိရှင်ကြားထုတ်ပြန်ထားပါသည်နျူကလ িয়ার လက်နက်တွေအသုံးပြုဖို့အတွက်အကြောင်းရင်းအလုံးကိုသိနှုတ်ဖတ်ရှုနိုင်ပါသည်ကျွန်တော်တို့နိုင်ငံရဲ့ဖြစ်တည်မှုအတွက်ချင်းချောင်းမှုသာရှိလာခဲ့မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ပြည်ရင်းလုံခြုံရေးသဘောထားနဲ့အညီနျူကလ িয়ার လက်နက်ကိုအသုံးပြုနိုင်မှာတယ်ဟုပက်စကော့ကပြောကြားခဲ့ပါသည်ရုရှားသမ္မတဗလာဒီမာပူတင်အနေဖြင့်ယူကရိန်းပြည်ပခရီနျူကလ িয়ার လက်နက်အသုံးပြုရန်ရွေးချယ်မည်ဟောမဟုတ်အင်တာဗျူးမေးမြန်းသူခရစ်စတီယန်အာမန်ပေါ်ကမေးမြန်းခြင်းနဲ့ပက်စကော့ကအထက်ပါအတိုင်းမှတ်ချက်ပေးခဲ့ခြင်းဖြစ်ပါသည်ရုရှားစစ်သားများယူကရိန်းသို့ဝင်ရောက်ခဲ့ပြီးနောက်ရက်နေငယ်အကြာဖေဖော်ဝါရီ28ရက်တွင်ပူတင်ကရုရှားရဲ့မဟာဗျူဟာမြောက်နျူကလ িয়ার တပ်ဖွဲ့များကိုတက်လက်နှိုးဆော်မှုအစင်းမြင့်တင်ထားကြောင်းကြေညာခဲ့သည့်ဖြင့်နိုင်ငံတော်ဝန်တွင်စိုးရိမ်မှုများထွက်ပေါ်ခဲ့ပါသည်။ပက်စကော့ရဲ့မှတ်ချက်နှင့်ရုရှား၏နျူကလ িয়ার ရည်တည်ချက်ကိုပုံမကျပြတ်စွာမိန့်မြန်းခံရခြင်းတွင်ပင်ကွန်ပြောရေးဆိုခွင့်ရှိသူဂျွန်ကာဘီကနျူကလ িয়ার လက်နက်အသုံးပြုဖွယ်ရှိတဲ့ရုရှားရဲ့ပြောကြားချက်ဟာအနည်းရှိကြောင်းဖြစ်ကြားခဲ့ပါသည်။စင်စောင်းချင်းချိန်နိုင်တဲ့နျူကလ িয়ার အင်အားကြီးနိုင်ငံတွေအနေနဲ့ဒါမျိုးတွေမလုပ်သင့်ဘူးဟုကာဘီကပြောကြားခဲ့ပါတယ်။ပင်ကွန်အရာရှိများဟာမိမိတို့ရဲ့မဟာဗျူဟာမြောက်အဟံအတားရည်တည်ချက်ကိုပြောင်းလဲရန်လိုအပ်သည်ဟုကောက်ချက်ချရမဲ့မြည်သည့်အခြေအနေကိုမျှတွေးမြင်ခဲ့ခြင်းမရှိကြောင်းကာဘီကပြောကြားခဲ့ပါတယ်။ဒီအခြေအနေကိုကျွန်တော်တို့နေစဉ်နေတိုင်းအကောင်ဆုံးစောင့်ကြည့်နေပါတယ်ဟု၎င်းကဆိုပါတယ်။ရုရှားဟာကမ္ဘာပေါ်တွင်နျူကလ িয়ার ထိတ်ဖို့အရေးအတွက်အများဆုံးနိုင်ငံအဖြစ်ဆက်လက်ရည်တည်နေပြီးယူကရိန်းကိုတိုက်ခိုက်မှုတွေနိုင်ငံတော်ဝန်ထောက်ခံမှုအနေနဲ့သာရရှိခဲ့ပါတယ်ပူတင်ဟာဖေဖော်ဝါရီတင်ညာချက်ထွက်ပေါ်ခဲ့ပြီးနောက်ပိုင်းရုရှားရဲ့နျူကလ িয়ার တပ်ဖွဲ့များမဟာဗျူဟာများပုံစဲလီရင်များဒုံးကျည်များနဲ့ရေငုပ်သင်္ဘောများနေရောင်ရွှေ့ပြောင်းသည့်တိသာထင်ရှားသည့်လှုပ်ရှားမှုများကိုမတွေ့ခဲ့ရကြောင်းအနောက်နိုင်ငံများမှကာကွယ်ရာရှိများကပြောကြားခဲ့ပါတယ်သို့သောအမေရိကန်နှင့်နေတော်မဟာမိတ်များအနေဖြင့်ယူကရိန်းကိုတိုက်လီရင်များထောက်ပံ့ပေးမည်ဆိုပါကရုရှားအနေဖြင့်စစ်ပွဲကိုပုံမအရှိန်မြင့်ပြီးပုံမချဲ့ထွင်သွားမည်ဟုရုရှားဆိုရကသတိပေးခဲ့ပြီး၎င်းဟာရုရှားနှင့်နျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့အနောက်နိုင်ငံများအကြားထိတ်တန့်ရင်ဆိုင်တွင်းမှုဖြစ်ပွားနိုင်တဲ့အခြေအနေထိရောက်ရှိစေမည်ဖြစ်ပါသည်